အဲ့လိုအလုံးမင်္ဂလာပါရှင်လို့စကားလေးနည်းနည်းလောက်တက်ပြောတာပါလို့ဒီနေ့ညီမလေးတယောက်ကနေပြီးမှသူ့တငယ်ချင်းတယောက်ကနေစာလေးပို့တာကိုလာပြပါတယ်လို့နော်ဟွာတဲ့တခုလက်တွေအများကြီးပဲတဲ့ရီးစားတွေကိုပုံနေတာပဲတဲ့အဲ့ဒီအမကတဲ့ရီးစားမရှိဘူးတဲ့ပြောတာညီမလေးရေနေကအဲ့ဒီညီမလေးကိုပို့တဲ့စာမမဖတ်ပြီးသွားပြီเนาะအဲ့ဆိုရင်ねအခုမတက်ပြောတာသိမှာပါကွာမမဒါရန်လောက်တာမဟုတ်ဘူးเนาะတန်ဖိုးကြီးတဲ့ပစ္စည်းဟာဘယ်သူမှမကက်ရဲကြဘူးเนาะဈေးပေါ်တဲ့ပစ္စည်းကတော့လူတိုင်းကြိုက်တာမဆမ်းပါဘူးညီမလေးရဲ့เนาะတန်ဖိုးကြီးတဲ့ပစ္စည်းကိုတော်လူကဘယ်သူမှမကက်ရဲဘူးเนาะတန်ဖိုးမဲ့တဲ့ပစ္စည်းကတော့လူတိုင်းကြိုက်တာမဆမ်းပါဘူးညီမလေးရဲ့မမကယောက်ျားယူကိုမယူခြင်းလို့ရှိရင်ဘဲအရွယ်ဘဲပုံစံယူမလို့ဆိုတာပေါ်မှာပေါ့เนาะအမယူခြင်းလို့ရှိရင်ဘယ်သူမှအမစဉ်းစားစရာမလိုဘူးအမတကယ်ချစ်ရတဲ့ဒီအိမ်ရဲ့မိသားစုကသဘောတူလို့ရှိရင်အမမိသားစုစိတ်ချမ်းသာကိုအမရှောက်လန်းနေရလေအမအိမ်အောင်ဦးစီးတယောက်လေမိသားစုကကျေနပ်ရအမယူခြင်းလည်းယူမှာမယူခြင်းလည်းမယူဘူးပေါ့တန်ဖိုးကြီးတဲ့ပစ္စည်းဟာဘယ်သူမှမကက်ရဲကြဘူးညီမလေးရဲ့တော်လူကဘယ်သူမှမကက်ရဲဘူးတန်ဖိုးမဲ့တဲ့ပစ္စည်းကိုလူတိုင်းကြိုက်တာမဆမ်းဘူးညီမလေးမမအဲ့ဒါတက်ပြောတာပါလို့ YouTube ကရော Facebook ကရော TikTok ကလူတွေအားလုံးကိုတူတယောက်မှမကြမ်းချစ်ပါတယ်လို့ပြန်ဖြားနေလို့အပြင်ကိုမထွက်နိုင်နေလို့ပါရှင်လို့အရင်ထက်တောင်ပိုချစ်တယ်เนาะဘယ်နေ့တည်းရမကြောင်မသိတဲ့ခစ်ကြီးတဲမှာပိုလို့တောင်ချစ်ပါတယ်လို့အမုန်းတရားဆိုတာမရှိဘူးเนาะသိရင်ကိုယ်နောက်ဘာမှမပါလို့မာနတွေဘာတွေဟိုမှရှင်ထဲမှာမထားဘူးအကုန်လုံးကိုချစ်ပါတယ်လို့เนาะအဲ့ဒါလေးတက်ပြောတာပါလို့ညီမလေးတယောက်ကချစ်ရတဲ့နှစ်ယောက်စလုံးတော့အဲ့နှစ်ယောက်စလုံးကတယောက်စီကိုစာပို့တာညီမလေးမမယောက်ျားယူကိုမယူခြင်းလို့เนาะအဲ့ဒါလေးတက်ပြောတာအရှင်နှုံးကယူခဲ့တဲ့ယောက်ျားကိုလည်းအမကပဲထားခဲ့တာရီးစားတွေထားတဲ့အချိန်တုန်းကလည်းအမကကြီးပဲထားခဲ့တဲ့ဟာကြီးပဲအမထားခံခဲ့ရတဲ့ဟာတစ်ချိန်မှမရှိခဲ့ဘူးเนาะအမမလိုချင်လို့เนาะဘသူ့ဟိုမှအမုန်းတဲ့စကားလည်းမပြောချင်ဘူးလိုင်းပေါ်မှာအားလုံးကိုပဲမောင်နှမတွေတို့အကိုရွယ်အကိုမရွယ်မဦးလေးရွယ်ဦးလေးညီမလေးရွယ်ညီမလေးသားအရွယ်သားမောင်လေးရွယ်မောင်လေးအားလုံးကိုအရန်ချစ်တယ်เนาะညီမလေးကအဲ့ဒါတက်ပြောတာပါလို့เนาะအရင်ချစ်ပါတယ်စိတ်မဆိုးเนาะ